guarda un attimo, mi avvicino, lui lo trova con me. Mettila. Tu parla mi piace, mi piace, mi piace, mi piace. Di mafia, per dormire, per dormire, per dormire. Dai, parla lui. Dai, lo piace. Oh, di mafia, vedo lei. Mi ha lungo lì, ti tengo a te. Ciao. ง่าจะไม่เอาผิดหรอกแค่แค่เนี่ยตอมาเพียตะบี้ไม่ได้ยอมตะบี้ไม่ยอมผิดอ่ะตะไล่บังเว้ยเพียเดี๋ยวมาเดี๋ยวมาอะคู่ก็รอซะถั่วป่าเนาะมั้ยก็นั่นสิตอมาป่ะก็เลยเอาไว้นี่แหละจี้รู้แล้วนี่ก็เลยสู้อ่ะไม่ตะยาเว้ยเอาล่ะอาพี่ๆยกตัวมาป่ะ โอเคဒီကတော့ကိုမမောင်းတော့ကိုကြီးပါတယ်ကိုကြီးနေကောင်းပြီနေကောင်းပြီလားနေကောင်းရင်လာတက်မောင်းတော့ဟိုတလောကတစ်ခေါက်လိုက်လိုက်တာတစ်ခေါက်လိုက်လိုက်တာရရန်ဖာလေးပါမပြီရွာတဲ့တနိုင်လောက်ရောက်လိုက်ရတာအဖဖကိုမောပြီနောက်နေ့လည်းရောက်ဖျားသွားပြီမလိုက်နိုင်တော့အခုဒီနေ့ပြန်လိုက်တာမောင်းတော့အများချိုးအတွက်ဆောင်ရွက်နေပရာယူကြလုပ်ငန်းတွေကိုကြီးတို့သူတကယ်ဆွန့်လို့ထမ်းရွက်ခဲ့ဖို့ ကိုယ်တော့ဘိုးဘာနဲ့ရပါတယ်ကိုဘာသာကိုလမ်းလျှောက်ပါမယ်ရပါတယ်ဟုတ်ပါဘူးရတာဟုတ်ကလမ်းကြီးကဘိုးကြီးကြီးရထလာအောင်မလားကိုယ်တော့မလာနဲ့တော့ဒါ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 တော့မလာနဲ
ကြည့်လာအောင်မယ်လေကြည့်ပြီးတော့ကျွန်တော်ရောသွားမယ်ဟုတ်ကဲ့ဟုတ်အလူရှင်တွေဘာတွေရောရောက်ရဲ့လားအဲ့ဘက်ကရောက်ပေါက်နေတယ်ရောက်ပေါက်နေလားဟုတ်ကဲ့ဩဩတိုင်းဝေးလားငွေးပါမဝေးဘူးကွာတနားရီလောက်တော့ချက်ရတယ်လမ်းတော့တော့မမောကြီးလို့မှတ်တယ်ဟလာကူကဘလားဒီဝေးတော့သိုးတယ်ဟိုဘက်ရောရဟလာအဲတော့သိုးတာလားတော့သိုးတာအရှင်ကပြန်လာလားကွာအရှင်မရဘယ်နည်းအရောက်ရောက်ခဲ့တော့အဲ့ဘက်အဲ့နားတိတ်ပါရီကအကုန်လုံးကတော်တော်ချင်းနေဆိုတော်ချင်းနေဆိုတယ်ပြောဆိုနေတယ်လူသေးတာတွေကလည်းဆိုတော့ညာလာဒီမှာဒီမှာဒီကအဲ့တိတ်ပါရီပြီးတော့လည်းဟိုငွေသားတွေဘာတွေရောပါတယ်ဆိုတော့တက်နိုင်ဆုံးပြူခဲ့မှာပေါ့အဲကွာဒီမှာကွာသူတွေကကိုတိုင်ကိုရသွားတာတော့ကြိုက်တယ်ကြိုက်တယ်ကြိုက်တယ်ဒီတိုင်းပြေးခဲ့ရမယ်အားကြောင့်ပေါက်ကုန်တာရှင်ပဲကြိုက်လို့သဘောကျတယ်ဒီမှာဖေဟာဒီမှာသဘောကျတယ်ဒီမှာဖေဟာအော်လည်းလုံးပိုက်တာလုံးတာပဲကောင်းတယ်ဖေဟာရှင်ပြရတပီတော့ရှင်ပြရတာနိဗ္ဗာန်ဒီပါတွေရောက်ရင်လည်းတပီတော့လေကားချပြီးဦးအေးချပြီးပါတယ်ဒါကကိုသွားတာနိဗ္ဗာန်တော့ကလေကားထောင်တာပဲဒီမှာဖေဟာရှင်ပြရရင်တက်မှာလားတပီတော့ရင်တက်အဘူးတက်ကြတာပေါ့ရှင်ပြရတက်ရင်လည်းတပီတော့လက်လန့်ပြအောင်နော်ဒီမှာဖေဟာတပီတော့အဲ့စသွားလိုက်ပါဦးဖေဒီမှာပြည့်တဲ့စုနဲ့ပြည့်ပါစေโอ้โหโอ้โหโอ้โหอะกูจนเราอ่ะบาเนไล่อ่ะมาเนาะดีกาเนไล่อ่ะมาเดี๋ยวเราไล่ออกมาค่ะก็ตัวมาฮะเดี๋ยวเราไล่ออกมาเลยโอ้ไม่ไล่ตัวไม่ไล่ออกมาน่ากินจังလာ30 40 50 60 70 80 90 100ပါတယ်ခင်ဗျာ100ကိုပြည့်စည်ဆုံးရှုံးသွားတဲ့အိမ်ကို13000ပေါ့တန်ရို13000ပေါ့သွားဝေလိုက်မယ်နောက်ကညီမလေး100ဝေမှာနောက်ကခါရလူလိုက်မယ်။အမေဒါလည်းညူဝေးလာ။ပြည့်တဲ့စနေပြေးပါစေ။ဒါမင်းမောင်ဘူးမောင်ဘူးပြည့်တဲ့စနေမောင်ဘူးဟာကူလာအောင်ဆိုဘုပေးပြည့်တဲ့စနေပြေးပါစေ။ဟုတ်ကဲ့ကြောက်ခေါ့။ဟိုင်ဦးအရှင်ဘုရားပစ္စည်းအဆုံးမရောက်သေးဘူး။ဟောဝါလိုတယ်။ရန်ရဖာလိုတယ်။ရေသားကလိုတယ်။ပြည့်လိုသေးရဲ့။ပစ္စည်းတွေအများကြီးပါသေးတယ်။တယောက်ကို15မျိုး။ပစ္စည်းပစ္စည်းနောက်ထပ်ထပ်ဝင်လိုက်မယ်သိလား။ဟုတ်အေးပါအေးပါ။ဟောကားမရောက်သေးလို့တဲ့။အေးပါကျေးဇူးတင်ပါတယ်။ရရရရမင်း။ဒီသမီးမျိုးတရားလားဆိုဒုံမှန်နိုင်တာဆက်လာပါဘာလဲကျမအောင်ညီမလေးအေးပြည့်တဲ့စုနာပြည့်ပါစေတဲ့ပါစီရောရွက်လိုက်အောင်ဒီနေ့သမီးကလိုင်းပေါ်ကြီးကြီးကညာဦးရောတန်ခွက်တော့သမီးကဟုတ်၄ချိန်ဟုတ်တယ်အခုဒါအောင်ဆို၅ချိန်ဖြစ်သွားပြီဟုတ်တယ်ရဲကြီးရတယ်ဟုတ်လို့လားဟုတ်ပါတယ်ဒီလိုကနေဒီလိုဆိုင်ရောက်အောင်ကူလို့ยกมาดีพร้อมได้เลยตะมีล่ะจะพร้อมนี่เลยครับพร้อมมาครับเอาลูกก็เปลี่ยนแล้วเอาลูกก็เปลี่ยนแล้วเอาไปได้ไปได้ได้ยาไปเลยโอ้มาโอ้มาโอ้มาโอ้ဒီလိုတော့အော်မာရတော့အတင်းနေမဲမလို့ဒီကအားတောင်းနေတော့ကျွန်တော်တူမကျွန်တော်သမီးလေးကအားတောင်းနေဟုတ်ပြီဟုတ်ပြီပါလေဒီမှာဖုန်းထဲမှာရိုက်ချင်ကြီးပဲခုမှမပြူလားဒါတော့မှမနဲ့ရှိအောင်ငါဆွဲထားလားဟာဘယ်နိုင်လာတာတော့ဟုတ်ကဲ့နိုင်လာ
ဒီနားမှာရွာဒီနားလူနေဘုန်းတော်တရားဒါအញ្ញာကြီးကြောင်းနေတော့ဘုတဲကောင်ကဘုမပါလားတင်ပါဖေဘုမရွာဆက်ပြန်လာရွာဆက်ပြန်ရမှာအေးတင်ပါဘုန်းတော်ကတင်ပါဖေအဲ့ဒါပါသွားပဲအိမ်ကျုပ်ပါသွားတာ73အိမ်ပါသွားတယ်တင်ပါဖေအိမ်ပါလုံးကရေထိုးသွားတယ်ဒီလိုဖြစ်သွားတယ်တင်ပါဖေနှုံးဖို့သွားနှုံးဖယ်ပြောနေမယ်ဆိုတော့နေလို့ရတယ်အဲ့လိုပြီးတော့ဒီကအိမ်လုံးကျုပ်ပါသွားတယ်ဘာမှမကြောက်ဘူးအဝတ်တွေကိုသူကညတနာကြီးပါသွားတာအိုးတင်ပါဖေမနေ့ကဘိုးလင်းတော်တစ်စိမ်မတောင်းတော့ရေထိုးသွားတယ်ဟုတ်တယ်မဒီလိုပဲရှောင်းကြတဲ့အိမ်ကညတွေက73ရပါသွားတယ်တင်ပါဖေတင်ပါအသေးပြောက်ကဒီမှာ71ယောက်ရှိတယ်တင်ပါဖေအကုန်လုံးအသေးပြောက်71ယောက်မိသားစု71ယောက်ရှိတယ်မိသားစုဝင်နေတယ်မှာမိသားစုဝင်နေမှာဒီမြောက်ရွာကြီးကမိသားစုဝင်4ယောက်ကမေးတယောက်ပဲကျန်တယ်ဩဖေရဲ့ကလေး2ယောက်ရခါသေးသွားအဲ့မိသားစုဝင်နေဘယ်မှာလဲဖေဒီမှာခုသူကရှောင်းဆေးရုံနေတာတနေ့မှပြန်ဆင်းလာဆိုတော့ဒီမလာနိုင်ဘူးတင်ပါကိုဒီစင်းနဲ့မှာသွားမယ်ဆိုလို့ရှိရင်ဝေးလာရှိရဖေရောက်ပြီလားရောက်ပြီလားရောက်ပြီလားအော်ဒီမှာရောက်နေပြီလားဟုတ်တယ်မှာအိုးစင်းနဲ့မှာပါလားစင်းနဲ့မှာပါတယ်ဟုတ်တယ်မှာပါတယ်ခေါင်းလုံးပါတယ်အော်တယ်မှာတယ်မှာတယ်မှာဒီရွာက4ယောက်ဆုံးတယ်တယ်မှာရွာ4ယောက်ဖိုးဘက်ရွာကအလဲရွာက1ယောက်ဆုံးတယ်တယ်မှာဟိုသစ်စင်မြင်တောင်ရွာ3ယောက်ဆုံးတယ်တယ်မှာဖေဒါတတိပြောက်ဆုံးသွားတဲ့ဆုံးသွားတဲ့လူတွေပေါ့4ယောက်တန်းက7ယောက်ဆုံးတယ်အဲ့ဒါအရှင်ဘုရားဟိုကလေဆုံးသွားတဲ့လူတွေကိုအရှင်ဘုရားဟိုကတစ်ချက်လူပေးပါတပီတော့ကိုယ်တိုင်ကိုကြလူကျင်ပေမဲ့ရေတက်မှကြောက်လို့ဟုတ်ကဲ့ဟုတ်ကဲ့เนาะရှင်ပြတပီတော့ဆယ်သိန်းဆုံးသွားတဲ့လူတွေအတွက်ပေါ့เนาะဆုံးသွားတဲ့လူတွေအိမ်71ဦးလာဖေ71ဦးအတွက်တပီတော့လူငွေဆယ်သိန်းပေါ့ရှင်ပြဟုတ်ကဲ့ဟုတ်ကဲ့လူငွေလေးတွေဖတ်ကြည့်လို့တမီးလေးပြည်ပြူထွေးမှနေပြီးတော့သစ္စေမင်းကြီးရွာရေပေးတဲ့ပြည်သူများအတွက်အသက်ဆုံးရှုံးသွားကြတော့ပုဂ္ဂိုလ်ဆယ်ဦး71ဦးအတွက်အလူငွေဆယ်သိန်းကိုလှူဒါန်းခဲ့ပါတယ်ဤကုသိုလ်ကောင်းမှုတွေကြောင့်ဘွားဆက်တိုင်းဆက်တိုင်းမှာကြည်ပြီးမိပြီးလေပြီးမြည်ပြီးစိုက်ရမကောင်းတဲ့အနိဋ္ဌဘေးမှန်သမျှဘယ်တော့ခါမှဘယ်ဘောမှမကြမရောက်ပါစေနဲ့အတန်တော်မကြပါရပါစေနဲ့ဖြစ်လျာဘွားတိုင်းမှာသူတော်ကောင်းတရား9ပါးတို့ကိုဘွားဆက်ကရရှိကြပြီးအဆုံးပါမှာမိမိတို့ရည်မှန်းထားတဲ့နိဗ္ဗာန်မဲ့ဘုကိုဤကုသိုလ်ပြည့်လင်းမြန်စောစွာမျက်မှောက်ပြုလည်နိုင်မဲ့ပါရမီရှင်များဖြစ်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သပါရစေ။ပြည့်တဲ့ဆုနဲ့ပြည့်ပါစေရှင်ဘုရား။အကုန်လုံးအဲဟိုဆုံးသွားတဲ့မိခင်တွေအတွက်ဆုံးသွားတဲ့ဟိုမိသားစုဝင်တွေအတွက်ကုသိုလ်ပြုလို့ရအောင်လို့ပြီးတော့လူဝေးခဲ့တာပေါ့ရှင်ဘုရားတင်ပါတင်ပါတောင်းစီတောင်းစီဘုံဘွားကိုလုံးတင်ပါတင်ပါတိတယ်အားအကြောင်းမလို့လဲဘုံဘုံလက်ထဲဝါခဲ့တာတင်ပါဘုံဘွားဒီမှာစီစီစနစ်နဲ့အကုန်လုံးကိုလူတိုင်းမရဘူးမရှိအောင်အကုန်လုံးပေးနေရတာတိတယ်ဘုံဘွားကိုခွဲထားတာကိုလုံးအေးအေးနေဘုရားကျိုးသွားတာလို့တင်းနေတာလို့ပဲဘယ်နာမှာကျိုးအိမ်ဘုံကြောက်သွားပြီးဆောင်းပြီးသွားဘို့ဆိုရေးလိုက်ဒီဘက်ပါစားနိုင်သေးတယ်နော်စားနိုင်တယ်ဒီဟာမပြစ်ဖို့ရမတတ်နိုင်ဘူးအဲ့ကိုကပင်ကွာထီလာတယ်ကြီးအဲ့ဆက်နေတော့တမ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 ဘာနဲ့ခန္ဓာတော့အခုဒီနေ့ပေါ့နော်ရွာ၄ရွာဘောနော်အင်ဂျင်ပျက်စီးသွားတဲ့အိမ်က52မှ3အိမ်မိသားစုဝင်နေဆုံးရှုံးသွားတဲ့အိမ်ကအာ70ဦးမိသားစုဆုံးရှုံးသွားတဲ့လူက70ဦးလောက်ရှိတယ်ပေါ့နော်အားလုံးပေါင်း300ကျော်ဘိုးပေါ့နော်အဲငွေသားတွေလူခဲ့တယ်ပစ္စည်းကလည်းတော်တော်များတယ်ပေါ့ပစ္စည်းတွေကကျတော့တည်ရတာတအားခက်ခဲဖြစ်လို့ကိုယ်တိုင်အများကြီးမလူခဲ့ရဘူးနော်မိုးကိုက်ပြတ်ပြီးတော့ဘုံဘွားသူလူပေးမယ်ဆိုတာနဲ့ထားခဲ့လိုက်တယ်လဲလဲလဲဟိုခဏလေးပါဘုံနေရှင်ချုံလာတာဟိုပေးလို့ငင်းချင်းဘာဖြစ်ဘုံကျရှင်စက်ပါဘုံဘွားဆိုတာစတန်တယ်မဟုတ်ဘူးကျွန်တော်ပြောတာလည်းပြောပြတာကျွန်တော်ပြောတာဘယ်နဲ့အိမ်ပြက်စီးသွားလဲအဲ့ဆိုဒီနားနဲ့စကြည့်သွားဒါတထဲဥဆုံးမြင့်အိမ်ဘုံပါသွားတာဟာလေနဲ့ဒါအတရွာလုံးသိရဲ့ခုနအိမ်ထဲမှာတထဲဥဆုံးမြင့်အိမ်ပါတယ်ပြီးတော့ဟမ်အေးပါတယ်ဆလာကိုအေးဟလာပါမင်းအမတဲမိထနိုင်ပါခမနဲ့အိမ်မမဘယ်နဲ့အိမ်ပါတာလဲအဲ့အမနဲ့အိမ်ဟုတ်ပြီဟုတ်ပြီအဲ့ခုနအိမ်လုံးလူပေးမယ်လေမလူပေးမယ်နော်လူပေးပါလိမ့်မယ်ဆလာဆိုဟုတ်ဘူးမပါဘူးလို့ပြောလို့ပါကြပါတော့ဟုတ်ဘူးမဟုတ်ဘူးလည်းမစားဘူးပြောပြရလေနော်လိန်စားတယ်မှာဆိုတော့ဆက်လျှော့စစ်လူဝက်လိန်စားရဟုတ်ကဲ့ဟုတ်ကဲ့ဟောက်ဘူးလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လိန်စားလူငတ်တော့ကြလူလိန်စားနေရဟုတ်ကဲ့ဟုတ်ကဲ့ပုံဆက်လျှော့ပါဆက်လျှော့ပါအေးတင်ပါတင်ပါကွင်းစင်းလာလားရှင်းပါကွင်းရှိတယ်မို့ကွင်းအကုန်ကွင်းသွားတာစိတ်မပူနဲ့ဗျာအကုန်ကွင်းသွားတာဟိုဟိုဘယ်ရောလိုက်ဖို့တဲ့ကိုကြီးကိုဟိုဟာရေးပေးအတွက်တသိန်းထက်လူခဲ့တဲ့ဟုတ်ကဲ့ဘွားကြွရင်ကြိမလာတော့ဘူးရီလိုက်ရင်လိုက်ကြည့်မလားညီမနော်လိုက်ကြည့်လိုက်ကြည့်ဟုတ်လိုက်ကြည့်မယ်လေလိုက်ကြည့်လိုက်မယ်လိုက်ကြည့်လိုက်မှသူလည်းဘွားငါလည်းဘွားပဲအကိုကြီးဟိုကလေးဟိုပစ္စည်းလေးတွေဟိုကလေးဟုတ်ပြီလက်တွေ့ပြရလေနော်ဒါဆိုပြီးရုံးဒါဟုတ်
后哎你。ไปดูใกล้ดีกว่าโอ้ยตัวเล็กจะมีจานที่สักคนยังติดกันดีมั้งเลยอ่ะกูดีกว่าไอ้ดีกว่าเอ็งจะพ่อหนอมจะซีตัวอะไรเองเลยเดี๋ยวจะซีหวยมาไม่ใช่ปะเลยอ่ะไม่ขอแล้วเลยดูใช่ปะไม่ขอแล้วขอแล้วมาเจอเราตาเลยมองเนี่ยแหละลูกบ่ไปปะล่ะไปองซ่าไปองโคซ่าบุ๋มมาเปล่าโอ้ไม่ดูซ่าไม่ดูซ่าโอ้เดี๋ยวเล่นนี่เลยฮะล่ะแล้วมาอ่ะมาเยอะดีไหมก็เล่นเยอะดีไหม ยอดสั่นแต่ไอ้มาเยอะเลยยอดที่แม่เนี้ยเนี้ยมามาต่อผ่าไม่เยอะอยู่วะจะมาตัวเราขอไปเยอะมามาอีกตั้งแต่กะโอเคโอเคเฮ้ยเวลาเยอะมากหนูเลยยังไม่ได้ของแท้ไม่ของแท้ละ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 ยังไม่ได้
念你好了，念，贵宾。啊，他的老娘们嘞。你妈逼！这是孙中玉吧？孙中玉，这是没有过来。啊，孙中玉啊！好嘞，这是没有。啊，我前面瞄嘞，我八多嘞，已经拿了去。一龙就八多拿三龙，这边就六个吧没？三等吧喏，这边就马丁鱼吧喏。เสด็จอะไรพุ่มนู่ดีป่าตัวนั้นเองเลยใช่ไหมอ่ะโอ้แต่เองเด็กเต็งน้องวิลุยารู้เช่นเลยแต่เช้าวิบิบิโรหูส่งตัวเลยเองนี่ตัวกูจะรับวิโรน้องทั้งอาเต็งทั้งดูเลยไหมสังอาเต็งบ่เนาะจะมาไหมอารมณ์มาถ้าจะรอใช่ไหมอ่ะหูส่งตัวเลยมีตาซูวินี่ตัวกูบ่เนาะใช่ไหมอ่ะกูตัวกำมือด้านหน้าลูกวิบ่าบ่เนาะถ้าจะรอป่าตัวนั้นเองนี่ตัวกูอันนั้นไหนตรงพุ่มนู่แต่เองเด็กเต็งน้องพี่รับวิโรลูกวิบ่าจะมาไหมจะมาจะมาจะมารับวิโรก็รอยาด้วยเลยเดี๋ยวดูแกเลยต้องมีดูแกเลยโอเคโอเคกินได้เลยโอเคโอเคตอนแรกบอกไม่ใช่อารมณ์เหมือนตาตาเชื่อสิวะโอเคไปได้สินะพี่บาสิบ๊ายบายมาลงจ้ะตาตาแล้วมาไปรู้ทั่วมาลงเชื่อสิวะน้ำมันน้ำมันเยอะเยอะน้ำมันน้ำมันเอ๊ะน้ำมันน้ำมันยาวีน้ำมันยาวีฉันเอามาไปจานอะไรขนาดนี้เอาลาวีลาวีบวชดีแน่แต่กูต้องบวชดีแน่มามาดูปีมาซูลูก没没输了是吧？是，啥爸爸嘞？那不玩的咋了呗 ？OK 吧，就是明天嘛嘞，阿龙妹，谁抢到就可以就买今天的别送家吧，是喽。别人的腰杆，俺的的，别人的娃娃，俺的的嘛嘞，阿龙妹先来家吧，是喽。明天的苏高当回来开心，阿龙妹。Busy are we machine over team ya chow, who are we jeffy? To the sauke ya de ti ain li le, chi dem yo pa.
yare jebe tin pidu rue sadya rue le de ke sha pa ba re jebe rue kin wi ba si we rue ne sau khe de ai jebe rue chang pyesi ya bi pin man ke de mya ngo twi bu atwe la Sony chat me wine le ma lu ma song me sa ya ro me ji rue mya a le pyaw lo twa du rue vita zu go taw ra khwe khwa nge ka le mya na ge bu de ain khaw mu a paw ma le ji rue chang le lu rue yaung ko mi liga sat ji ywe o kong dukha yauk de tika so ji pi song ba se le yibi dukha kin wi ba se